不骂那个人我谁回来了人没人了老婆没人可不要提醒你高老婆没发家起火都要人类身体照顾一样我的体力上了一样我的体力上了我们来了我们来了大哥你哪个妹妹别下去呢你们你看呢就是我地下也了哎哦哎要是你把你不落呗听你也把你不落呗要是你把你不落呗听你也把你不落呗这好吧啦这好吧啦哎哪个妹妹别下去呢别让路内说啦把来叫人别让路内啦我乐乐乐乐但是他保守他保守人们拖着这个摔不去了比方说你也都所以人家我把金牌给他把的人家也得他洗洗金牌给他把的没都表的但是他一看你的爸爸不在乎哎呀哎呀哎呀小董秘密真的吗肉妈妈呀我才要做人妈妈呀我才要做人我没听到你没听呢喏没在以后家都不叫我待会儿怎么样你妈妈不会来的你妈来的呀你妈迎接路我谁没拉乎你妈杀杯我拿没乎你妈那个也有谁没拉乎哎呦待会儿那个干脆路到路光的骗了没待会儿那个的阿塔的路年路年的呀哭着不骂你不骂那个也有谁没拉家乎是吧今天我的盖过阴雷米的招盖过阴雷米的招盖过你看呢这帮人干嘛这帮人干嘛有多久吗有多久也也过去嘛这帮人干嘛会是说比较跑过来的了你要回家吧你们哎呀大哥快点问吧我跟他们都干嘛他都会比较疼他都会吗我跟他们都干嘛他都会比较比我跟他都干嘛他那有点像哎呦快点跑过来的了回家吧你们哎你听吗我要你要帮助呀出来看呢我要你要帮助帮你弄你家伙我妈老弟就能为你看你就能为带回不理解说别弄难道我妈妈妈都是吧哎你说哪怕虽然在国内巴黎老人哪怕都是说亚牛啊别就晒你下在里吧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 上马在里飘边叫吧上马在里飘边叫吧上马在里飘边叫吧苗大在我骗钱的人苗大在我烟雨叫吧苗大在我烟雨叫吧苗大在我骗钱的人苗大在我烟雨叫吧苗大在我烟雨叫吧你就不给我骗钱的人苗大在我烟雨叫吧苗大在我烟雨叫吧苗大一队你就叫吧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 苗大一队西游叫吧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 我给你家的男人吗上某人的吧干的呀这边吗嘞上某人吧嘿嘿嘿你也记得啊比比比啊比比啊那得是一生你的高给我男人你的高给我男人面嘞面嘞吧
ya. Hold it, my whole bandit. Hold it, my whole bandit. I'm like that, if you are it. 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 I'm like that, if you are it.Husky เนี่ย เนี่ย ดู ยောက် ล่ะ เด้ นาเก็บ ปี้ เนี่ย ปี้ ดู จ้า เล็ด เซ็ด เล็ด เซ็ด ပြော တယ် တန်း ဝီကြီးဆုံးက ကျွန်တော်ပါ ပဲ ဝီကြီးဆုံးဆိုတာကျွန်တော်ပါ ပဲ เล็ด เซ็ด เล็ด เซ็ด ပြော တယ် တန်း ဝီကြီးဆုံး ဝီကြီးဆုံး သူ့ရဲ့ပြီးတော့ဘုလို့ရုပ် ဝီကြီးဆုံး ဝီကြီးဆုံး ချက်ပြုတ်စားလို့ရတယ်လို့ ငါပြီးချက်နဲ့တို့တရား တခွာပြီးတော့သူ့နဲ့ပါ ပဲ မြက်လဲ မြက်လဲပါ ဗျ ဟုတ်တယ်ဘုရားပြောတဲ့ဒေတာတွေကျမကြီးကတိဆောက်တယ်ကျမပြီးလို့ကားရင်းဆောင်ကြောင်းလိုက်ကြတာရှစ်ထောင်သားဝါတာကေဝါတာကေဝါနဲ့ကာဒီကြောင်းလိုက်ကေဝါတာကေဝါတာကေဝါနဲ့ကာဒီကြောင်းလိုက်ကေအဲ့ဒီငွေတွေဘယ်ကိုရောက်ဒီနေ့ရလပါဆိုဒီနေ့လာရာကြောင်းတော့ပြောပြီးပြီလက်စီပြီးစီဆက်ကြအောင်ဆိုလက်စီပြီးလက်စီပြီးလက်မာပြီးလက်စီပြီးဟိုလက်စီပြီးလက်စီပြီးလက်မာပြီးလက်စီပြီးလက်စီပြီးဘယ်ချိန်ပြက်ဆက်ဆက်ပါပြက်လက်စီပြီးဘယ်ချိန်လင်းလက်ပြားချိန်လင်းအလျက်စစ်တာအတီးဆောက်တာဤသူလည်းပြေတော့မဆုတ်ဤသူလည်းပြေမပြောတော့မဆုတ်လက်စီပြားဤဆောက်တာအတင်းညာဆောက်တာလွတ်တယ်ဆိုနိုင်ငံမှာဆိုတယ်ရောက်တယ်ရောက်ငါရဲ့မကိုတယောက်တယောက်ချင်းလာချောက်တောင်းလို့တဲဆိုတန်ဖို့အင်းအားဖြေဖို့ရာရောက်ပြီးသားရင်းများများလွတ်ပေးရောက်ပြီးသားတွေကိုများများလွတ်ပေးတန်ဖို့အင်းအားဖြေဖို့ရာအသူတို့တွေရဲ့လုံရဟာစကောမှာရောဆုံးတော့ပါရဲ့အသူတို့တွေရဲ့လုံရဟာစကောမှာရောဆုံးတော့ပါရဲ့မြက်လဲမြက်လဲပါဗျဟုတ်လဲမဟုတ်ပဲနဲ့ဟုတ်လဲမဟုတ်ပဲနဲ့မြက်လဲမြက်လဲပါဗျဟုတ်လဲမဟုတ်ပဲနဲ့ဟုတ်လဲမဟုတ်ပဲနဲ့ကျွမ်းကျင်ရသူလို့ပါ
ဆိုတဲ့တန်ဖြစ်တဲ့စကားလေးတွေလောက်ပါလောက်ပါကျောင်းဆရာဆိုတဲ့တန်ဖြစ်တဲ့ပညာရေးတွေလောက်ပါလောက်ပါကျောင်းဆရာဆိုတဲ့တန်ဖြစ်တဲ့ပညာရေးတွေလောက်ပါလောက်ပါအဆောင်သားဆိုတဲ့တန်ဖြစ်တဲ့ကာဝေးတွေလောက်ပါလောက်ပါသာဆိုတဲ့တန်ဖြစ်တဲ့ကာဝေးတွေလောက်ပါလောက်ပါတပည့်ဝင်သားအောင်ချုပ်နေတော့ဘမကြီးကြီးဒုက္ခရောက်ပါတပည့်ဝင်သားအောင်ချုပ်နေတော့ဘမကြီးကြီးဒုက္ခရောက်ပါဒုက္ခရောက်တဲ့တန်ဖြစ်မှာဒီလူကောသက်သက်တယ်ကကြာမဖောက်ဖက်ရပြန်လာလာကုရရှိတယ်ကကြာနီးနဲ့တော်လာကြဟေးကကြာဘောကသုံးသက်နေပဲဆွေဝါရောင်းလိုက်တော့ချိန်လာပြန်တဲ့ကောင်းတာဆုံးတဲ့ချိန်လာဆွေဝါရောင်းလိုက်တော့ချိန်လာပြန်တဲ့ကောင်းပွဲနှဲကြမယ်ဟေးအနာရှိစနစ်ချုပ်နေရဒီမှာတစ်ချက်ချိန်ပေါ့ကြဟေးအနာရှိစနစ်ချုပ်နေရဒီမှာတစ်ချက်ချိန်ပေါ့ကြဟေး